အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစန်းစာနီဘိုရဲ့တစ်ပတ်စာတဲတော်ပင်ဟောဇင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်ကား channel ကနေဆူတောင်းမြတ်တာပို့တာလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့ဆရာကြီးစန်းစာနီဘိုရဲ့ဟောဇင်းကြီးကို ဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2025ခုနှစ်ဒီဇင်ဘာလ15ရက်နေ့ရက်နေ့နှစ်ဆက်တည့်နေ့အတွင်းတည်ရှိနေတဲ့ကာလဟာလက်ကောင်းခြင်းကန်ကောင်းခြင်းရည်ရွယ်ချက်အောင်မြင်ခြင်းငွေကြေးလက်လာပါဥစ္စာတဏှာဖွံ့ဖြိုးတိုးတက်ခြင်းတို့အတွက်ကိုအထူးကောင်းတဲ့ကာလတစ်ခုဖြစ်တယ်မိမိစန္ဒရည်မှန်းချက်တို့ကိုလက်တွေ့ကောင်းထည့်ဖော်ရန်
ပိုင်ဆိုင်ရေးတိတ်ထဲမှာငွေစက်ကိုတရက်ကိုဝိနန္ဒပြန်ပြီးထည့်ပြီးဆောင်တနာသိတိတကဆန်းရှင်မိုးတဲ့ကြအကျိုးရှိလာနိုင်မယ်ဆက်ရှင်ရနေ့ရတော့အလုံးစုံကောင်းခြင်းကံနဲ့ပြောင်းလဲခြင်းတွေကိုရရှိရှားပိုင်ခွင့်တွေလက်ဝယ်ပြန်ရမယ်စကောရနေ့မှာအတိုက်ခံအလုံးကိုကျော်ပြီးတော့အလိုပြည့်ခြင်းနဲ့ဘဝတိုးတက်ခြင်းရဲ့အနှစ်သာရကြုံမယ်20ရနေ့မှာရှင်ပြန်မှုမှာသမျှအမြင်မယ်လို့
ပေါ်သူနေမွေးသူတွေကောင်းချိုးပေးတယ်တနေ့ကနေနေစနေနေ့မွေးသူများကြောင့်စိတ်နှောင့်ရှက်တိရှိတတ်တယ်ရှစ်သုံးခုကနာချိုးပေးတယ်အနဲ့ရောင်ပြရင်ရောင်မိခွန်ရောင်နှက်ပြရောင်တို့ကဝေးပြီးအလိုရှိရကိစ္စဆောင်ရပါဒီကာလအတွင်းမှာဆက်ရှိရနေ့မှာခေါင်းစည်းခေါင်းရှုပ်ပြပြီးတော့လောရဆန္ဒပြလိုက်ပါအလုံးစုံကောင်းခြင်းကံနေရရှိလာပါလိမ့်မယ်ကျေးဇူးတင်ပါတယ်တနေ့လာနေ့မွေးသူအားလုံးမင်္ဂလာပါ 2021年12月21日，那天呢，是端午节，是那个干腊嘛，人家的，大家看的那太对了的，谁办办都办办偏没，都是把讲过一月节，闹年节，各地讲偏些的，谁来呢？路用他都没要，上安的呀，没多少三年了，有啥没？人不提别搞了，自己查没，啊，这个到一个地方，人家偏得的，你是哪来的？咱那国家自己写嘛不？ 十七年的，咱那国家自己写嘛不？十七年的，六百米、干百米、六百米，哎，你嘛，伢的东南东西那么那个呢？伢的里内那些可那么那多的嘛？这边包装变来没？这边我上变比那边，哎，起码白山一带天嘛，我说过，我那个偏比啥少？土家的，咱那地的算得地的，够成小了的没？ 十七年里头，人家在看家里啊，淘宝比身边端面、面端面。十九年里嘛，身边木么子面、面前呢，都在经过敲门。二十一年里嘛，别的呢，在看的呢，太太对比嘛，身边没。二十二年里嘛，表达呢，在看的呢，太太对比嘛，身边没。二十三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 年里
ဒီနေ့ဒီဇင်ဘာလ25ရက်နေ့နေ့ဆက်တည့်ရက်နေ့အတွင်းကာလဟာကောင်းသောပြောင်းလဲမှုနဲ့တိုးတက်မှုတွေရှိမယ်။မိကောင်းဆွေကောင်းထောက်ကူရမယ်။လူမျိုးကွဲအကျိုးပေးမယ်။ အရွေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တဲ့ရဲ့ကောင်းသောအကျိုးကိုရရှိလိမ့်မယ်။ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့လုပ်ကံကြီးမှန်သမျှအောင်မြင်မှုကို25ရက်နေ့မှာကျုံမယ်။26ရက်နေ့မှာငွေကြေးလက်လာပါကံကောင်းမယ်။27ရက်နေ့မှာရန်နဲ့ရှင်ပြီးလုပ်ရမယ်။အတိုက်ခံများတတ်တဲ့
ဆရှိရနေ့မှာပေါ်ပေါက်တဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးတော့ဘဝတန်လာရနိုင်တယ်စကောရနေ့မှာချက်ချင်းဆုံးပြတ်ပြီးရှေးတိုးလောက်ကြင်လို့ရယ်ကံနှစ်သာရကအထူးကောင်းတယ်နှစ်ဆယ်ရနေ့မှာရှင်ပြမှုမသမျှအောင်မြင်ပြီးဘဝတိုးတက်မယ်နှစ်ဆယ်တရနေ့မှာအလုံးစုံကောင်းခြင်းနဲ့အောင်မြင်ခြင်းဆင်ပြေခြင်းတွေလွှမ်းမိုးဖြစ်တည်နေတာကိုတွေ့ရှိရပါတယ် တနင်္ဂနွေနေ့ဘုဒ္ဓခုနေ့ကြာသပတိနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္လာနေ့အင်္ဂါနေ့မွေးသူများကြောင့်စိတ်နှောင့်ရှယ်လေးတွေရှိတတ်တယ်နှစ်ခုကိုကနန်းနေ့အကျိုးပေးတယ်အစိမ်းရောင်ဖြူရောင်မိခိုးရောင်တော့ကိုသုံးပြီးတော့အလိုရှိရာကိစ္စလေးတွေစောင့်ရပါဒီကာလအတွင်း ဒီဇင်ဘာ15ဆက်ခွန်ဆက်ရှိအဲ့ရက်တွေမှာနှစ်သက်ရာရက်ကိုရွေးပြီးတော့ကောင်းစေကောင်းလျှောက်ပြုလိုက်ပါထူးထူးခြားခြားကောင်းခြင်းကံတွေပေါ်ပေါက်အကျိုးပေးလာပါလိမ့်မယ်ကျေးဇူးတင်ပါတယ်ဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဒီဇင်ဘာလ15ရက်နေ့ကနေ21ရက်နေ့အတောအတွင်းမှာကောင်းသောကံတွေပေါ်မယ်လုံသမျှအစဉ်ပြေခြင်းကံကောင်းခြင်းနဲ့ ငွေကြေးမိတ်ကောင်းဆွေကောင်းထောက်ကူတိုးပွားခြင်းဘဝအစဉ်မြင်မှခြင်းတွေကြောင့်မယ်လုပ်ငန်းဝင်ရသူတွေအလုပ်တိုးတက်မယ်ငွေကြေးလာလာပါလေကောင်းသောတက်လာမလွဲကြုံနိုင်မယ်မြို့နာမှုတွေကလည်းအကျိုးမြတ်ရရှိမယ်15ရက်နေ့ကအရာရာကောင်းသောနေထားနဲ့တိုးတက်တဲ့နေထားကြောင့်မယ်16ရက်နေ့မှာရှင်ပြန်မှုတွေမအောင်မြင်မယ်ဘဝအစဉ်တိုးတက်ခြင်းကိုကြောင့်မယ်19ရက်နေ့ကတော့ လလာပါကိစ္စငွေကြီးကိစ္စတွေပြောဆိုဆောင်ရွက်အစဉ်ပြေခြင်းရရှိနိုင်တယ်ညနေ3:32မိနစ်ကနေ၄:23မိနစ်အတွင်းမှာပတ်စံကြွေစည်တစ်စည်းကိုအမွေးနှံသာပြပြလူနဲ့ဆောင်မှာလက်ပွင့်ခြင်းတွေရှိလာဆက်ရှိရနေ့ကတော့ကောင်းသောကံအောင်မြင်မှုနဲ့တိုးတက်မှုတွေကိုရရှိနိုင်တယ်ငွေကြီးကလလာပါကံတွေလည်းပွင့်မယ်အဲ့ဒီမှာကောင်းစေကောင်းလျှောက်ပြုပြီးလိုအပ်စွတ်တောင်းစွတ်တောင်းပြည့်တတ်တယ် ၁၉ရက်နေ့ကတော့ဥတီကျက်တဲ့ရှင်မချက်တဲ့ဒီကိုလောက်ကန်အစဉ်ပြေမယ်။၂၀ရက်နေ့မှာရန်အားလုံးကိုကြော်လွားပြီးတော့လိုရာပြည့်စုံခြင်းနဲ့တိုးတက်ခြင်းကိုရမယ်။၂၁ရက်နေ့မှာငွေကြေးကိစ္စအောင်မြင်မယ်။အခက်အခဲတွေဖြေရှင်းနိုင်မယ်။လုပ်ငန်းဟောင်းရက်ပြီးအသက်ကိုစတင်နိုင်တယ်။ကြာသပတိနေ့ပုံထုနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္လာနေ့တောက်ချာနေ့မွေးသူများကြောင့် ဆယ်နောက်ဆယ်လေးတွေရှိတတ်တယ်။၃၈ခုံကနန်းတွေအကျိုးပေးတယ်။အပြာရောင်ပန်းရောင်နုနေအောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများလောက်ကန်အောင်မြင်နိုင်ပါတယ်။ဒီကာလအတွင်း15ရက်နေ့အဲ့ဒီနေ့မှာရံအနေဒီနဲ့လည်းရှိတတ်တဲ့ရက်စိုးတစ်ခုဖြစ်တယ်။အဲ့ဒီနေ့မှာတောင်ရက်ကိုဥတီပြီးသွားစဉ်အနေရှိတတ်တယ်။ အဲ့ဒီမှာသွာလာနေတဲ့ဂယုဆိုင်ရမယ်ပြင်နေ့စရနိုင်တဲ့တနင်္ဂနွေကျသွာလာသတိရှိရမယ်နေခင်တနင်္ဂနွေကျော်သွားပြီးရင်နီးရဖုံးတော်ကြီးကြောင်းမှာသွားပြီးတော့လက်ဖက်ချောက်လှူလိုက်ပါအညာဆိုးကင်းပြီးကောင်းခြင်းတွေရရှိလာပါလိမ့်ယေရှုတင်ပါဇာသပတိနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဒီဇင်ဘာလ15ရက်နေ့ကနေ 7နာဝေဒနာဖြစ်တတ်တယ်။ရံတိုက်ခတ်နေတဲ့ထိတ်တိုက်တွေ့တတ်တယ်။မူလစီဇန်နာတစ်မျိုးလက်တွေ့တစ်မျိုးဖြစ်မယ်။သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်ရည်မှန်းချက်တွေနှောင့်နှေးတယ်။အကြံစီတွေခက်ခဲတတ်တယ်။စိတ်နှောင့်ချက်တွေရှိတတ်တယ်။ရံနဲ့ရှင်ပြီးလုပ်ပြီးမှအလိုရှိရပြည့်စုံမယ်။15ရက်နေ့ကတော့ပြဿနာတွေခက်ခဲတွေနဲ့ထိတ်တိုက်တွေ့ရတဲ့နေ့ပဲ။အဲ့မှာမတော်ဆနေလို့လ
me. Tabe tuja la any ma gonsi gonsho pu, tuja ja la point that day. Such a nia, beyond lane at delane, gongo cane, boa dote murichome, suck on yenima, muiji kisa, bioso muriam yame, a kerry jade, yabanguini, piane yame, yanni thona, those at nominene, yanni lena in the set, mamane, dodema. Pesa, eight emma, than I don't need the dote tebisa, son lapa, labuinvale me. Sashiania Kiyikan Gome, Udi Jet, Biambi Lotas, Simpime, Sabin Bozan Biambi, Tujade Kayane.
19年ထိုးပေါက်ပြီးဝေးကြီးကံကောင်းခြင်းလက်ပွင့်ခြင်းကိုကြောင်းမယ်။20ရက်နေ့မှာစေတနာပေါ်အနှောက်အယှက်ပေးတဲ့သူတွေဒုက္ခပေးတယ်။ကိုယ်ပေါ်မှာဒုက္ခပေးသူအနှောက်အယှက်တွေများပြားတယ်။20ရက်နေ့မှာတော့အရာရာဆင်ပြေမှုတိုးတက်မှုနဲ့ကံရှိန်ဝါမြန်မာကြီးအလိုဆန္ဒပြည့်စုံခြင်းတို့ကိုစနစ်တကျရရှိကြိုးပမ်းမယ်ကံကြမ္မာနေထားကိုကျွတ်တွေ့ရမှာဖြစ်ပါတယ်။ จาบะดีนี่ตอกจานี่สนีนี่มวยตูนี่ก้าวโจไปเดเอ็งกาเนี่ยบุทุเนี่ยมวยตูมาจ้องเซยน้องเสร็จဖြစ်มั้ยต้งฉอกโกกนันโจไปเดอนิยองเจตุยองปั้นยองต้งไปแล้วอลุเสียกิสสาเมียซ้อมแย่ไหนมาเดเอ็งมาชื่อนี่เดเซบุเซกั่วอะฮ้องนี่ยัดลุนซีดิชาพุยไปส่งเป็ดไล่ไปก้าวจีนกันนี่ป่อลาบาได้มั้ยเจซุติดมาเด 2023ခုနှစ်ဒီဇင်ဘာလ15ရက်ကနေ21ရက်နေ့အတော်အတွင်းမှာရှင်ပြိုင်မှုမှသမျှအောင်မြင်ခြင်းဘဝတိုးတက်ခြင်းအလုတ်ကိစ္စတွေမှာတစ်ခုပြီးတစ်ခုဇယ်ဆက်သလိုလုပ်ကင်ကြိုးပေးခြင်းရှိမယ်။ပိုင်းဆံစူးစမ်းခဲ့မယ်။ငွေကြေးရှာဖွေလို့လွယ်မယ်။ရတဲ့ငွေကြေးကိုသုံးဆွဲပြရတာမျိုးလည်းကြုံတတ်တယ်။ကိုကိစ္စကတဲ့သူတစ်ပါးကိစ္စကိုကိုကိစ္စတဲ့သူတစ်ပါးကိစ္စတွေကိုလိုက်လံရင် အောင်မြင်မှုအကျိုးပေးမှုတွေ15ရက်နေမှာကြုံမယ်။ဒါပေမဲ့15ရက်နေမှာတောင်ရဥတီသွားစဉ်ဖြစ်တတ်တယ်။နေ့စရနိုင်တဲ့တန်တိုင်ခွဲကြသွားလာနေထိုင်ယူဆက်။ဆက်ချောင်းရက်နေမှာနောက်ဆုံးချိန်ရောက်မှသစ္စာဟောက်တဲ့သူတွေတွေ့တတ်တယ်။ခက်ခဲသွားတတ်တာကိုကြုံတတ်တယ်။စက်ခုနှစ်ရက်နေအထူးကောင်းတဲ့နေ့ဖြစ်တယ်။အဲဒီနေ့မှာညနေ3နာရီ30မိနစ်ကနေညနေ4နာရီ25မိနစ်အတွင်းမှာ ပိုက်ဆိုင်အသစ်တစ်ခုစတင်ဆောင်ယူလိုက်ပါ။ဘာပိုက်ဆိုင်မဆိုရထူးကြလိမ့်မယ်။17ရက်နေ့ခေါင်းစည်းကောင်းချိုပြုပါဒါမှမဟုတ်ခေါင်းစပင်ပုံစံပြောင်းလဲလိုက်ပါ။လက်ပွင့်ခြင်းကံပွင့်ခြင်းနဲ့အနာဂတ်သစ်တွေဖြစ်လာမယ်။19ရက်နေ့မှာပေါ်လာတဲ့ခွင့်ရည်သစ်တွေကိုလက်တွေ့ဆောင်ရွက်ရွေးအကျိုးရှိမယ်။လူမျိုးကွဲအကျိုးရှိမယ်။စီးပွားချိုးပေးလိမ့်မယ်။20ရက်နေ့တပြိုင်တည်းတည်းတ
ဘဝရည်မှန်းချက်နဲ့လိုလားချက်တွေအောင်မြင်ဆောင်ရွက်နိုင်လိမ့်မယ်တနည်းအားနဲ့သောက်ချာနေစနေနေ့မွေးသူတွေကောင်းချိုးပေးတယ်တနည်းအားနဲ့ဗုဒ္ဓနဲ့မွေးသူများကြောင့်စိတ်အောင်ရှေ့ရှိမယ်လေးသုံးခုနှစ်နဲ့ကြိုးပေးတယ်အညိုရောင်ပြရောင်မိခိုးရောင်တော့ကိုသုံးပြီးတော့အလိုရှိရကိစ္စများဆောင်ရွက်နိုင်ပါတယ်အိမ်မှာရှိနေတဲ့တခဲဟောင်းနေဓမီသည်အကျုံးဟောင်းနေ မိချောင်းဟောင်းနေရှာဖွေဆုံးပြလိုက်ပါရာရာကောင်းခြင်းကံတွေပေါ်ထွန်းလာပါသေးမယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2027သုံးခုနှစ်ဒီဇင်ဘာလ15ရက်နေ့ရက်နေ့နေ့ဆက်တဲ့နေ့အတွင်းကာလဟာအရာရာအစဉ်ပြေခြင်းကံကောင်းခြင်းမိကောင်းဆွေကောင်းထောက်ကူရခြင်းမိသားစုနဲ့ပတ်သက်သောကောင်းတဲ့ခြင်းချသိရခြင်းမျက်နှာပွင့်လန်းခြင်းလူချစ်လူခင်ပေါ်များခြင်း ရှင်ပြန်မှုအောင်မြင်ခြင်းကြံ့ကြံ့နေတဲ့ခီးကိစ္စများဆောင်ရွက်အစဉ်ပြေခြင်းတွေလွှမ်းမိုးနေတဲ့ကာလဖြစ်တယ်ဆံငါးရည်နေမှာမတော်တဆနေဂယူဆက်ရမယ်တောင်ရက်ကိုတီသွားစရာနေဖြစ်တတ်တဲ့နေ့တနိုင်ဝင်းချိန်မှာမတော်တဆနေကိုဂယူဆက်ရမယ်ဒါပေမဲ့အဲ့ဒီနေ့မှာခေါင်းစည်းခေါင်းရှော်ပြင်းထူးထူးခြားခြားကောင်းတဲ့ကံပေါ်တယ်16ရက်နေ့အပြိုင်ဆိုင်ကြားတွေကဖြတ်သန်းရမယ်လူယုံမထားနဲ
ဒီဆွမ်းသက်တီကောင်းတဲ့အနေထားဖြစ်တယ်ညနေ၃နာရီ၃၀နမနစ်နဲ့၄နာရီ၂၅မိနစ်အတွင်မှာဖျားစီဒီမှာသွားပြီးတော့ပန်းဝင်လေးတွေတင်းဖျားစီဒီပုံကိုဓာတ်ပုံရိုက်ပြီးလူနဲ့ဆောင်အဲ့ဒါလက်အတွက်ကောင်းတဲ့ဆောင်ဖြစ်သွားမယ်ဆက်ရှိအနေအရောကောင်းစီကောင်းရှိုပြုလူရဆန္ဒပြုအရာရာစင်ပြေမယ်အခက်အခဲတွေဖြစ်ရှင်းနိုင်လိမ့်မယ် ၁၉ရက်နေ့မှာပေါ်ပေါက်လာတဲ့ခွေရည်တွေလက်တွေ့သုံးချပြီးဘဝတန်လန်းကြုံမယ်။၂၀ရက်နေ့ပြဿနာအောင်နေဖြေရှင်းရန်ရက်ကောင်းဖြစ်တဲ့အကျွေးပြန်တောင်ရမယ်။၂၀ရက်နေ့မှာအလौ့ရှာခြင်းအလौ့ရှာခြင်းရှောက်ခြင်းတွေအတွက်ကောင်းသလိုအရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေရဲ့ကောင်းသောအကျိုးဆက်ကိုလည်းထင်ရှားစွာရရှိနိုင်ပါတယ်။တနင်္လာနေ့သောကြာနေ့ငါနေ့မွေးသူတွေကောက်ကျိုးပေး
Niyang Bambu in Piyate, Luya Sanabu, Sanabili, meh, Jesu Timai. I don't know what I'll call on.